အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ဘလော့ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့စင်ကာပူနိုင်ငံမြန်မာတန်ရုံကနေပြီးတော့မြန်မာရေးစုဝေးရနေရာဖြစ်တဲ့ပန်နီဆူလာပလာဇာတနင်္လာပြီးခေါ်ကြတာကတော့စီတီဟော့ပဲဖြစ်ပါတယ်အဲဒီကိုကျွန်တော်တို့ဘာနဲ့ပြန်ရမလဲဘလို့သွားရမလဲဆိုတာကိုကျွန်တော်ဒီဗီဒီယိုလေးမှာပြောပြပေးသွားခြင်းပါတယ်အရင်ဗီဒီယိုတွေတုန်းကကျွန်တော်ကအသွားပဲကျွန်တော
balu dilu video le te yada le so yin no chanaru singu nai gan myama tan yong ga ayan ko chaung ja de atwa twa la a sin ma pye phit da chaung chanaru dilu video le yin le share de lou be jin me phit par de myama tan yong ga ni bi passport lou lu pi da ne chanaru di video ma pya twa de lan a tai pyan thwat la ya da be phit par de ကျွန်တော် ဒီ ဗီဒီယို မှာ ပြ သွား တဲ့ အတိုင်း ပဲ တက် တက် ရှောက် ဝါ ပြလိုက်ပါ ကျွန်တော် တို့ ဒီ လမ်း ဆုံး ကို ရောက် ပြီ ဆိုရင် ဒီ ဘယ် ဘက် ကို ကျွန်တော် တို့ ပြွေ သွား ပြလိုက်ပါ အရှိ ကို လမ်း နည်း နည်း ရှောက် လိုက်တာနဲ့ ကျွန်တော် တို့ bus stop တစ်ခု တွေ့ ပါမယ် အဲ့ဒီ bus stop က နေ ပြီးတော့ ကျွန်တော် တို့ စီး ရမှာ ပဲ ဖြစ် ပါတယ် အရှိ မှာ ကျွန်တော် တို့ bus stop ကို တွေ့ ပါပြီ ဒါဆိုရင်ကျွန်တော်တို့ဘတ်စတော့ကိုရောက်ပါပြီကျွန်တော်တို့စီးရမယ့်ကားနံပါတ်တွေကတော့တစ်ခွန်လေးနဲ့တစ်ခွန်လေးအီးတို့ပဲဖြစ်ပါတယ်ဒီကနေပြီးကျွန်တော်တို့ဘဏ္ဍာမှတ်တိုင်စီးရမလဲဆိုလို့ရှိရင်6မှတ်တိုင်စီးရမှာပဲဖြစ်ပါတယ်ကားနံပါတ်တစ်ခွန်လေးလာပြီးဖြစ်တဲ့အတွက်ကျွန်တော်ဒီကားနဲ့ပဲလိုက်သွားလိုက်ပါမယ်ကျွန်တော်တို့6မှတ်တိုင်မြောက်ရောက်ရင်ဈေးလိုက်ပါအဲ့ဒါဆ
ကျွန်တော်စီးလာတာအခုဆိုရင်ကိုမှတ်တိုင်မြောက်ကိုရောက်ပါပြီကျွန်တော်ဒီမှာဆင်းလိုက်ပါမယ်အခုဆိုရင်ကျွန်တော် City Hallက အမာဒီရဲ့ထွက်ပေါက်ဗီဒီယိုရောက်ပါပြီ။ဒါဆိုရင်ကျွန်တော်ရဲ့ဗီဒီယိုကတော့ဒီလောက်ပါပဲ။ကျွန်တော်ရဲ့ page လေးကို follow မလုပ်ရသေးဘူးဆိုရင် follow လုပ်ခဲ့ပြီးပါနော်။တို့နောက်ဗီဒီယိုမှာထပ်တွေ့ကြမယ်နော်။ Bye bye.